မင်္ဂလာပါခင်ဗျာအခုတစ်ဆက်ပြီမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်အခုတစ်ဆက်ပြီမဲ့သတင်းသဘောတော့မြို့သက်ရှင်လှပသားရစီရန်အတွက် Clean Lebanon ကိုဖွဲ့စည်းပြီးတော့အပတ်စဉ်သက်ရှင်ပြုလုပ်နေခဲ့တဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းတော့ ICJ ဝနထွန်ကပေးပို့ထားပါတယ်တော်ရရတာဒီလက္ခဏာဒီစီမင်းသားကွန်ပီရဲ့ဒါဥက္ကဋ္ဌတော်ယူထားသလိုတိုင်းစီမင်းသားရေးအခွင့်မှာလဲကျွန်တော်ကဒါအတိုင်းကွန်ပီမင်းဖြစ်တောင်းယူထားပါတယ်။ဟုတ်လမ်းဒီမှာကျွန်တော်တို့တပတ်တစ်ခါကျွန်တော်တို့ကဒါအမိုက်ကြီးကောက်တယ်ဒါမလို့ရတဲ့ဒီခြုံငွေကြီးဖြစ်ပြီးနေနန်းနဲ့မလို့တဲ့အပြင်ကျွန်တော်တို့ကုတ်တယ်ဖြည့်ဆက်တင်နေအပြင်ဖြည့်ဆက်တယ်ပြီးွားလို့ရှိရင်နောက်ပိုင်းကျွန်တော်တို့ကနန်းနဲ့နန်းနဲ့မှကျွန်တော်တို့ကတကယ်ကိုအနာပန်းနေတကယ်ကိုစနေတကြအပြင်ဒီပေါ့စိုက်ဖို့အတွက်ကိုကျွန်တော်တို့ဒါရည်ရွယ်ထားပါတယ်။ဟိုဝင်လိုက်တာနဲ့ကျွန်တော်တို့ကဒီလမ်းကအမိုက်တွေနဲ့တန်ရှင်းနေရမယ်။ဟုတ်တော့အပင်တွေနဲ့ဒါနာပန်းတွေနဲ့ဒီ landscape တွေနဲ့ပေါ့နော်။ဒီလိုမျိုးတွေဖြစ်နေတဲ့အနေအထားတွေဖြစ်အောင်ကျွန်တော်လုပ်ဖို့ရည်ရွယ်ရှိပါတယ်။ရေရှည်လဲဒါနောက်ဆုံးတော့ကျွန်တော်တို့မလုံနိုင်တဲ့အချိန်ညလုံးရှိနေနောက်လုံနိုင်တဲ့ဒီလိုသက်စစ်ခန်းပြီးတော့အမြဲတမ်းဒါရေရှည်ထိန်းသိမ်းဖို့အတွက်လုပ်ဖို့ဆိုတဲ့ရည်ရွယ်ချက်ကျွန်တော်တို့ရှိပါတယ်။အားဒီအမနာမစေနာမောင်ရတဲ့လူငယ်လူငယ်လေးတွေဖြစ်ပြီပဲ။ဘာအားသိကူကြီးပါလေ။ဝင်းလက်မြောက်ပါလေ။ဝင်းလက်တာပါလေ။ကျေးဇူးလက်တင်ပါလေ။ဆိုရာဖွဲ့ရနေပြီးတော့ဒါစီမံမှုနဲ့ဒါမျိုးနယ်တွေမှာပေါ့နော်ဒီအမှိုက်ပုံကင်းစင်တဲ့မျိုးဝင်ရောက်ရွေးချယ်မှုအတွက်ဆန္ဒတောင်းတဲ့အခါကျတော့ကျွန်တော်တို့မျိုးနယ်ကတော့ဒါအစင်သေးမဖြစ်သေးတဲ့အတွက်ကြောင့်ဒါကျွန်တော်တို့ကတော့ဆန္ဒမပြုခဲ့ပါဘူးလာမယ့်နှစ်မှာဒါနဲ့ပတ်သက်လို့ကြာကျွန်တော်တို့ဝင်ရောက်ရှင်းပြနိုင်ဖို့အတွက်တော့ယခုပြည်သူနဲ့ပူးပေါင်းပြီးတော့ကြိုးစားဆောင်ရွက်လျက်ရှိပါတယ်ဒီတဲ့နေဘောတော့ပြောင်းလဲလာတဲ့ပညာရေးအပေါ်မှာလူငယ်တွေပူးပေါင်းဆောင်ရွက်နိုင်ရန်မူဝါဒချမှတ်နိုင်ဖို့အတွက်တွဲဆုပ်ဆွေးနွေးပွဲပြုလုပ်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းတော့ ICJ ဘောက်ဦးကပေးပို့ထားအခုတစ်ဆက်ပေးမဲ့သတင်းကတော့ AOD တိုင်းမြန်အောင်မြို့နယ်မြစ်ကျိုအမကကျောင်းဆောင်တဲ့ဆောက်လုပ်ရမှာကြက်ကြက်မှုတွေရှိနေတဲ့ဆိုတဲ့အကြောင်းသတင်းရုပ်သံပါခင်ဗျာဒီသတင်းကိုလည်းရှုစားပါဦးအခက်အခဲတွေကကျွန်တော်တို့အခက်အခဲတွေက20ရက်နေမှာစပြီးတော့အခက်အခဲပါသူတို့စီထားတဲ့အုပ်စီအုံင်းနေပြီမတည်တတ်တဲ့အတွက်ကျွန်တော်တို့
ီပြုတ်တော်ပူတယ်ရုံဥအောင်ဝဲစီကိုတွားပြီးတော့ဟင်အကူကြီးတောင်းပြီးတော့အမှန်သူတို့ရဆိုင်ထားခိုင်းတဲ့အတွက်ဒီရေပိုးချင်းကိုဘုန်းကကျွန်တော်တို့ရဆိုင်ထားတယ်ရဆိုင်ထားခိုင်းတဲ့ဥစ္စာအဲညဘက်သူတို့ရေခိုးဖို့တယ်ကျွန်တော်တို့ကြီးကြပ်ရေးအဖွဲ့ကနေပြီးတော့ဟင်ဖြည့်ဆက်ပြီးတော့ဟင်ကျွန်တော်တို့လှုပ်ဆောင်ဖို့ဟိုအခိုင်းအတာအနေနဲ့ခုနသူတို့မတည်တတ်တဲ့ဟလာစနစ်နီးစနစ်မကြတဲ့အယိုးတွေကိုလည်းပြန်လဲပြုပြီးပြီးတော့ဖြည့်ဆက်လှုပ်ဆောင်ဖို့ကျွန်တော်တို့ပြုပြီးပါတယ်ဟုတ်ကဲ့သက်ဆိုင်ရာအနာဂတ်ပိုင်းတွေကိုကျွန်တော်တို့ကြေးပါကျွန်တော်တို့အကြောင်းလေးကိုစဉ်းကြည့်ပြီးတော့ဟင်ဒီကုမ္ပဏီညံ့ညံ့အောင်ကုမ္ပဏီကိုဘယ်လိုဆောင်ရွက်ပေးမလဲဘယ်လိုလုပ်ပေးမလဲဆိုတာကိုလည်းအမြန်ဆုံးပြင်ပြအောင်လုပ်ဆောင်ဆောင်ရွက်ပေးစီတယ်ကျွန်တော်တို့နိုင်ငံတော်ချမှတ်ပြီးတဲ့ဒီအကြောင်းကိုဟိုကောင်းတဲ့ကောင်းမွန်တဲ့မွန်မြတ်နဲ့မြတ်ပြီးတော့ကောင်းတော်သာနာနာဖြစ်ဖြစ်ပြီးတော့အကြောင်းသားတွေကိုယ်တော်ရောဆက်ကြတင်ကြားနိုင်ရဲ့အတွက်ကဒီကြောင်းပြီးမှကြားကြားနိုင်ပြီကျွန်တော်ဒီလက်ရှိကြောင်းကဘလို့မှမကုန်မပြေသွားပါဘူး။ကြိုင်လဲလေ။ဒါကြောင့်မို့ကျွန်တော်ဒီကြောင်းကိုအမြန်တော့ပြေးပြအောင်လောက်ဆောင်ပေးဖို့ကြွန်းတာ။ဆိုရင်ပေါ့စင်လာမြည်လိုက်ရရွေးခံပါလေ။ဆိုရင်မူလေကတော့အများကြီးပေါ့နော်ဘလို့ပြောရမလဲကျောင်းကခိုင်ခန့်မှုလည်းမရှိတော့ဘူး။အကျောင်းပေါ်မှာဆိုရင်လည်းပြင်နေရကြိုးပဲ့နေတာတွေရှိတယ်။အောက်မှာဆိုလည်းအဆင်ရမမီတော့တဲ့အတွက်ထောက်တွေပြည့်ပြည့်ခန်းလာတယ်။ကလေးတွေသွားရင်လာရင်ဆော့လို့ရှင်ချောလဲမှလည်းစိုးရတယ်။ကျမ်းပေါက်ကျုံမှလည်းစိုးရတယ်။အဲကြတဲ့ရေကြီးတဲ့အခါကျတော့လည်းကျောင်းကတားမြေကြီးနဲ့နီးနေတဲ့အတွက်ကိုမအန်ရယ်လည်းဘေးမှာတောနေရှိတယ်ကြောက်လို့ကြောက်ကြပါဘူး အခုတက်ဆက်ပေးမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်အဖွဲ့နဲ့ကြောက်ဖြူအထူးစည်းပွားရေးဆောင်စီမံကိန်းတင်တာအောင်မြင်တဲ့လုပ်ငန်းအဖွဲ့တို့ပူးပေါင်းပြီးတော့ကြောက်ဖြူမျိုးမှာလူငယ်ဖွံ့ဖြိုးရေးသင်တန်းကြောင်းဖွင့်လှစ်နိုင်ဖို့အတွက်ဆွေးနွေးပွဲပြုလုပ်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုတော့ ICJ နောင်နောင်ကပေးပို့ထားပါတယ်အင်္ဂလိပ်စာသင်တန်းရဲ့အခြေခံလက်စစ်သင်တန်းသင်တန်းနှစ်ခုကြီးကျက်လို့ဘယ်ဒီကယူချက်ကတော့ဒေသမှာရှိနေတဲ့လူငယ်တွေပညာရည်မြင့်မားလာပြီးတော့ကမ္ဘာနဲ့ရင်မောင်တန်းနိုင်တဲ့လူငယ်တွေဖြစ်လာဖို့ပြုစုပြောင်းဖို့ကိုယူရချက်နဲ့ဒီသင်တန်းကြောင်းလေးကိုဖြန့်လစ်တင်ပြပေးခြင်းလည်းဖြစ်ပါတယ်ဒီကြောက်မှုလူငယ်ဖွံ့ဖြိုးရေးသင်တန်းကြောင်းမှာကျွန်တော်တို့ပထမဆုံးဖွင့်လှစ်မဲ့သင်တန်းကတော့အခြေခံအင်္ဂလိပ်စာသင်တန်းနဲ့အခြေခံလျှက်စစ်ကျွမ်းကျင်မှုသင်တန်းနှစ်ခုကိုဖွင့်လှစ်တင်ကြမှာဖြစ်ပါတယ်အခြေခံအင်္ဂလိပ်စာသင်တန်းကတော့တစ်ပတ်ကို9ရက်နဲ့2လသင်တန်းဖြစ်ပြီးတော့အခြေခံလျှက်စစ်သင်တန်းကတော့ Yunnan Construction ကအင်ဂျင်နီယာများကိုယ်တိုင်လာရောက်တင်ကြပေးမှာဖြစ်ပါတယ်16ရက်သင်တန်းဖြစ်ပါတယ်ဒီဆွေးနွေးပွဲလေးမှာကျွန်တော်တို့ဒီသင်တန်းကိုဘယ်လိုဖွင့်ရမလဲဘယ်လိုစီမံခန့်ခွဲကြမလဲဒီဒေသခံအဖွဲ့အစည်းတွေအားလုံးကပူးပေါင်းပါဝင်နိုင်အောင်လို့ကျွန်တော်တို့လာရောက်ပြီးတော့ဆွေးနွေးညှိနှိုင်းစီစဉ်ဆောင်ရွက်ပေးခြင်းဖြစ်ပါတယ်ဒါမဲ့အထူးစီးပွားရေးဆိုတော့ရွေးပြီးတော့ဒေသခံတွေလူငယ်လေးတွေအများကြီးတင်ဖို့လောက်ကဖိနှံပြည့်ရနိုင်ဖို့ပဲဒီနေ့စင်တာမှာမတရားစစ်ချက်တွေကနားနားစစ်တင်စားတဲ့နားနေအကုန်လုံးခန္ဓာတိုက်ခန္ဓာတိုက်မှာလူအရှိတ်တွေများနေတဲ့အထက်မှာအခုလိုတန်တန်းတွေကိုလာပြီး push up ပေးမယ်ဆိုတော့အရန်ကောင်းကိုကဒီလေယရှိနဲ့အင်္ဂလိပ်စာသင်တန်းကိုစပြီးဖွင့်ပေးလို့သူတို့ကပြောတယ်လိုအပ်နေတယ်နောက်လည်းပဲတခြားကွန်ပျူတာတို့ပြီးတော့ဒီ language တို့အဲ့လိုသင်တန်းတွေလည်းပဲဆက်ပြီးတော့ဖွင့်ပြမယ်လို့ပဲလေပြောတယ်ဒါတွေဟာပါဠိဆိုတော့ဒီကိုဒေတာကဒီလူငယ်တွေမှာ skill တစ်ခုကကောက်ကောက်ရှိနေကုန်တယ်ဒီ skill ရှိမှပဲရှစ်တို့အလုပ်ဆက်လုပ်ဖို့အတွက်နေရာတစ်ခုခုမှာဝန်ဆိုင်နိုင်မှာဒါကြောင့်ဒီ skill တွေရှိလာဖို့အတွက်အခုလိုတန်တန်းတွေဖွင့်ပေးတယ်အရန်ကောက်တယ်လို့ဒေတာခန့်တူနည်းနည်းမြင်တယ်အခုတိဆက်ပေးမဲ့တဲ့အတော့ ADB ချင်းငွေနဲ့အကောင့်ထဲဖောက်ဆောင်ရွက်နေတဲ့စီမံကိန်းတွေမှာADB အစိုးရပြည်သူနဲ့သုံးပွဲဆိုင်ဆွေးနွေးဖို့တောင်းဆိုခဲ့တာတွေရှိခဲ့ပြီးမြဲအခုချိန်ထိမရရှိခဲ့ဘူးလို့ရက်ဖွဲ့ဖွဲ့စည်းရာပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုတော့ ICJ ရဲမင်းကောင်ကပြပို့ထားပါတယ်ပြည်သူရဲ့အစိုးရရဲ့ ADB ရဲ့သုံးပွဲဆိုင်ဆွေးနွေးဖို့တောင်းဆိုခဲ့တာနှစ်ကာလတော်တော်ကြာသွားပြီဒါပေမဲ့အခုချိန်ထိမရခဲ့ဘူးဒါဆိုရင်တို့ပြောနေတဲ့ safeguard policy တွေကအရက်ဘက်အဖွဲ့အစည်းတွေရဲ့နေရာကဘယ်မှာလဲပေါ့ကျွန်တော်အရက်ဘက်အဖွဲ့အစည်းတွေရဲ့အခွင့်အရေးကိုချိုးဖောက်ခံရတာဟာလူထုအခွင့်အရေးချိုးဖောက်ခံရတာပဲအဲ့တော့ကျမတို့ကတင်စားချင်တာကတော့အရင်တုန်းကလွတ်လပ်ရေးကိုရွှေရည်စင်လွတ်လပ်ရေးဆိုသလိုအခုကျမတို့လည်းရက်ဘက်ဖွင့်စီရဲ့အခွင့်အရေးလူတို့ရဲ့အခွင့်အရေးဆိုတာရွှေရည်စင်အခွင့်အရေးပဲပေါ့ဒါကိုကျမတို့ရက်ဘက်ဖွင့်စီတွေရဲ့
trauma တွေရနေတယ်လူတို့ကလည်း trauma ရတယ်အခုလည်းဒီရပ်ဘက်အဖွဲ့အစည်းတွေရဲ့သဘောထားတွေလူတို့သဘောထားဖြစ်တဲ့အတွက်စီမံကိန်းတွေရေးဆွဲတဲ့နေရာမှာလူတို့သဘောထားတွေမပါဘူးလို့ယူဆရင်ရတယ်တကယ်လို့ EDB ရနေပြီးတော့ပြည်သူ့ကပြည်သူ့ဒါပေမဲ့ဒီနေ့ EDB ရဲ့သူ့ရဲ့ policy လူစေကစတိတ်မဲ့သူပြောပြတဲ့ပုံစံတော့ဟုတ်တယ်ဒါပေမဲ့အခုသူတို့ပြောတဲ့ပုံစံနဲ့တို့အောက်ခြေမှာခံစားတဲ့အနေအထားရတော့တခြားစီပဲအခုလက်ရှိတို့ကတော့အဲ့ဒီခံစားနေရတဲ့ပြဿနာတွေတင်ပြဖို့လာတာပဲဖြစ်တယ်ဒီနေ့အစည်းအဝေးကဒါပေမဲ့တင်ပြခွင့်ရဖို့ကကျွန်တော်တို့ကြိုးစားရအောင်ပဲပြောပြရအောင်ပဲအခုသူတို့အရာပဲဖွဲ့စည်းနေတယ်ဘလို့ပူပေါင်းပါဝင်မလဲသူတို့အချင်းချင်းသူတို့အပြန်လန်မိကုန်ကြအရာတဲ့ဖွဲ့စည်းလဲဒေသခံတွေလူထုတွေကူညီဘလို့ချိတ်ဆက်ရမလဲဆိုတာကလည်းသူတို့ဒီနေ့အဖြစ်မိကုန်တွေမြေကြတယ်အဲတို့ဒီသက်ခံနေကြတော့ဒီအရာပဲအဖွဲ့စည်းကလွန်ရင်ကြံတဲ့ဘဲအဖွဲ့စည်းတွေပါအကူညီစာဖို့ကမလွယ်ဘူးလေအစိုးရနဲ့တရက်တွေ့ဆုံပြောဆိုလဲအဆင်မပြေဘူးလေပဲ EDB ကိုကျွန်တော်တို့အသိပေးချင်တာကအောက်ခြေမှာရှိနေတဲ့ဟလာဒီလုပ်ငန်းပိုင်းကိုကောင်တဲ့ပေါ်နေတဲ့ CRPC ကုမ္ပဏီရဲ့ report ကိုပဲဖတ်နေပါနဲ့တာဝန်ရှိစောက်လေးဝန်ကြီးဌာနရဲ့ report ကိုပဲမဖတ်ပါနဲ့ monitoring လုပ်ပါတော့ပြီးကျွန်တော်ရက်ဘက်လူမှုဖွဲ့စည်းရဲ့ဒေသခံတွေနဲ့များများတွေ့ဆုံအောင်ဖန်တီးပါလုပ်ပါဒါဆိုရင်ကျွန်တော်တို့ရဲ့ mechanism ကအားကောင်းလာပါလိမ့်မယ်အခုလက်ရှိကကျွန်တော်တို့ report ကိုပဲဖတ်ပြီးတော့မှဘာတွေတော့ပြီးသွားပြီဘာတွေတော့ကောင်းသွားပြီဆိုတော့ကလထိုင်းနဲ့ထိုင်းပြီးဆုံးဖြတ်နေမယ်အစားကျွန်တော်တို့လိုမှန်မှန်ကန်ကန်နဲ့တက်တက်ပြောနေတဲ့ရက်ဘက်လူမှုဖွဲ့စည်းတွေနဲ့ပူးပေါင်းချိတ်ဆက်ပြီးတော့မှလုပ်မယ်ဆိုရင်တော့ဒါကအင်မတန်ကောင်းမွန်တဲ့စီမံကိန်းလုပ်ငန်းတစ်ခုဖြစ်လာမယ်လို့ကျွန်တော်အနေနဲ့နားလည်ပါတယ်ခုတက်ဆက်ကြတာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်အတွက်မိမိတို့ရည်ရည်သားမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပေးပို့နိုင်ပါတယ်ခင်ဗျကျွန်တော်တော့ဇော်မိုးပါ